အင်ဒိုနီးရှားနိုင်ငံကမီရာပီမီးတောင်ကြီးအပြင်းအထန်ပေါက်ကွဲမှုဖြစ်ပွားပြီးတန်ငွေရီနဲ့ချော်ယီပူတွေကိုပန်းထောက်နေတာကြောင့်အနီးတဝိုက်ဒေသခံတွေအရေးပေါ်ပြောင်းရွှေ့ခဲ့ရပါတယ်။နိုင်ငံရဲ့လူဦးရေအထုထပ်ဆောင်ကြပါစုံးပေါ်မှာတိရှိပြီးအင်ဒိုနီးရှားရဲ့အလှရှားအနိုးကြွာဆုံးမီးတောင်ကြီးတစ်ခုအပြည့်အသတ်မှတ်ခံရတဲ့မီရာပီဟာပြီးခဲ့တဲ့သတင်းပတ်ကောက်ကပေါက်ကွဲခဲ့တာဖြစ်ပါတယ်။မီးတောင်ပေါက်ကွဲမှုကြောင့်ချော်ယီပူတွေ၊ပြာပူတွေနဲ့အတူကြောက်တုံးတွေပါမီးတောင်ဆောင်မျက်နှာပြင်တလျှောက်လိမ့်ဆင်းကြလာခဲ့ပါတယ်။ မီတောင်ကနေလွင်ဆင်လာတဲ့ချောပြာရီနဲ့ချော့ကဲရီဟာ9ကီလိုမီတာအကွာလောက်ထိရောက်ရှိနေပြီးအာနာပိုင်တွေကတောင်စောင်းတစ်ဝိုက်နေထိုင်သူတွေကိုရွှေ့ပြောင်းစီခဲ့ရပါတယ်။ဒါအပြင်မီတောင်နားကကဘာလက်ခရီးသွားတွေတွာလာလို့ရှိတဲ့ချုမြော်ခင်းကြီးအေရီးယားတွေအပျော်တမ်းခြေလင်းလန်းလျှောက်ခရီးသွားရနေရာတွေကိုလည်းအာနာပိုင်တွေကယာယီပိတ်ထားလိုက်ပါတယ်။ Mirabi မှာ2020ပြည့်နှစ် နိုဝင်ဘာလတုန်းကလည်းမိတောင်အတွင်ပိုင်းနိုးကြွားမှုကြောင့်ချော်ရီပူတွေစီဇန်လာတဲ့အတွက်အာနာပိုင်းတွေကအရေးပေါ်ကြီးညာချက်တွေထုတ်ပြန်ပြီးတိဒါခန့်တွေကိုရွှေ့ပြောင်းစီခဲ့ရပူပါတယ်။အခုဒီကြိမ်ပေါက်ကွဲမှုမှာတော့ပြပူတွေဟာမီတာတရအထက်လောက်ထိမှုတ်ထုတ်ခံရပြီးအဲ့ဒီကနေတဆင့်ပတ်ဝန်းကျင် area တွေစီပြန့်ကျဲကြရရောက်ကုန်တယ်လို့မျက်မြင်တွေကဆိုပါတယ်။မီရာပင်မိတောင်ဟာပေပေါင်းတထောင်နီးပါးလောက်မြင့်ပြီးဓာဘာရင်ကျေးမှုပေဟုချက်ရှီဟောင်းနေမီဖြစ်ခဲ့ပူတဲ့ယူဂျာကာတာနဲ့ကီလိုမီတာ30လောက်အကွာမှာတည်ရှိနေပါတဲ့။ ပြီးတော့မိတောင်နဲ့100ကီလိုမီတာပတ်လည်အတွင်နေထိုင်ကွဲလောက်ထိပ်များပြားတယ်လို့ဆိုပါရတယ်။လွန်ခဲ့တဲ့နှစ်ပေါင်း120လောက်ကာလအတွင်းမီရာပီဟာအင်ဒိုနီးရှားရဲ့အနုချအတက်ကြွဆုံးမိတောင်တစ်ခုအဖြစ်တံမှတ်ခံခဲ့ရပြီးမကြာခဏပောက်ကွယ်မှုတွေကြုံခဲ့ရဘူးပါတဲ့။2010ပြည့်နှစ်တုန်းကပောက်ကွယ်မှုမှာတော့လူပေါင်း348ဦးအထိအသက်ဆုံးရှုံးခဲ့ပြီးအနိဋ္ဌဝိုက်ကြေးရွာတွေကလူပေါင်း1000ကျော်ပေလွရရပြောင်းရွှေ့ခဲ့ရဖို့ပါတဲ့။